ဒီ type 2မှာကျန်နေတဲ့သင်္ကေတဖြစ်တဲ့ vertical type 2ကတော့ကလေးတစ်ချက်နှိပ်မယ်ဆိုလို့ရှိရင်သူက downlight တွေဖြစ်သွားတာဖြစ်ပါတယ်ဟောဒါဆိုလို့ရှိရင်စာကြောင်းတွေက downlight ရေးသွားတာဖြစ်ပါတယ်ကျန်တဲ့အသုံးပြုတာဒီစလုံးရဲ့ form ပုံသဏ္ဍာန်တွေစလုံးရဲ့ size တွေစလုံးရဲ့ color တွေကတော့အားလုံးကတော့သဘောတရားတဲ့အကုန်တူပါပဲသူရဲ့ ဂုဏ်သတ္တိကတော့ဒီလို vertical type 2ဆိုလို့ရှိရင်ကလေးတစ်ချက်နှိပ်မယ်ဆိုလို့ရှိရင်ဒီမှာစလုံးတွေက downlight အဆင့်တိုင်းဖြစ်သွားတာဖြစ်ပါတယ်သူကတော့တိတ်မသုံးပါဘူးသုံးနေပါတယ်နောက်တစ်ခုကတော့ horizontal type map 2ကတော့ကလေးတစ်ချက်နှိပ်ပြီးတော့စာရရိုက်သွားမယ်ဆိုလို့ရှိရင်အနာခောက်လိုက်မယ်အမှန်ချက်လိုက်မယ်ဆိုလို့ရှိရင်သူက layer တစ်ခုအနေနဲ့မဟုတ်ဘဲနဲ့ selection တစ်ခုအနေနဲ့ဝင်သွားတာဖြစ်ပါတယ်သူ့ကိုအရောင်တွေပါတယ်ဖြစ်မယ်ဆိုရင်တော့မတို့ကဒီမှာထပ်ပြီးတော့ layer အသစ်တစ်ခုယူပြီးတော့အရောင်တွေပါတယ်ဖြစ်ပြီးတော့သုံးသွားမယ်ဆိုလို့ရှိရင်လည်းသုံးသွားလို့ရပါတယ်တကယ်လို့ vertical type 2ဆိုလို့ရှိရင်လည်းဒီလိုပဲကလေးတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်သူက downlight စလုံးတွေကိုရိုက်ပြီးသွားတာဖြစ်ပါတယ်ဒါပေမဲ့သူကတော့ layer တ layer အနေနဲ့မဖြစ်သွားဘဲနဲ့သူကတော့ selection အနေနဲ့ပဲဝင်သွားတာဖြစ်ပါတယ်ဥပမာမတို့ပုံတစ်ပုံပေါ်မှာရိုက်မယ်ဆိုပါတော့ horizontal type map 2ကိုယူလိုက်ပါမယ်မိမိလိုချင်တဲ့စလုံးပုံစံကိုအမှန်မချစ်ခင်တခါတည်းပြောင်းလဲထားရမှာဖြစ်ပါတယ်ကြိုက်ပြီဆိုလို့ရှိရင်တော့ဒီမှာအမှန်ချစ်လိုက်ပါဒီ selection ကိုနေရာရွှေ့ကျင်နေဆိုရင်တော့ဒီမှာရှိနေတဲ့ slab 2တစ်ခုခုကိုယူပြီးတော့အလဲကောင်ကနေဖိရွှေ့ရမှာဖြစ်ပါတယ်မူတူနဲ့တွားရွှေ့မယ်ဆိုရင်တော့မူရင်းလေယာကနေပြီးတော့ရွှေ့သွားမှာဖြစ်ပါတယ်တကယ်လို့မတော့အခုဆိုလို့ရှိရင်ဒီ selection ကိုရွှေ့ကျင်နေဆိုလို့ရှိရင် selection 2တစ်ခုခုကိုယူပြီးတော့မှဒီအလဲကောင်လေးကနေဖိရွှေ့ရမှာဖြစ်ပါတယ်အခုဒီမှာ layer ထဲမှာရှိနေတဲ့ layer visa copy ကိုနှိပ်လိုက်မယ်ပြီးတော့လို့ရှိရင် background လေးကိုမျက်စိမိတ်ကြည့်လိုက်ပါဟောဒါဆိုလို့ရှိရင်ဒီမှာအောက်က layer လေးကိုအပေါ်မှာစလုံးနေနဲ့ layer တစ်ခုရသွားမှာဖြစ်ပါတယ်မူတူလေးနဲ့ရွှေ့ကြည့်လိုက်ပါtype 2ကိုယူမယ်ပြီးတဲ့အခါမှာမိမိလိုချင်တဲ့စာသားတစ်ခုကိုရေးပေးပါဒီစလုံးတွေရဲ့ပုံစံတွေကိုလိုချင်တဲ့အနေအထားတွေကိုတစ်ခါတည်းပြင်ထားရမှာဖြစ်ပါတယ်အားလုံးပြင်ပြီးသွားပြီဆိုတော့မှအမှန်ချစ်ပေးပါဒီ selection ကိုနေရာရွှေ့မယ်ဆိုရင် slab 2တစ်ခုခုကိုယူလိုက်ပါပြီးသွားတော့မှအလဲကောင်ကနေနေရာရွှေ့ပေးပါဒီ select ပေးထားတဲ့ layer လေးကိုပဲထပ်ပြီးတော့ layer တစ်ခုအနေနဲ့ပွားချင်တယ်ဆိုရင်မတို့ control ချိန်နဲ့သုံးပြီးတော့ layer ပွားလိုက်မယ်ဆိုလို့ရှိရင်ဒါဒီ select ပေးထားတဲ့ပုံလေးကအောက်က layer လေးအတိုင်းပွားသွားတာဖြစ်ပါတယ်ဒါကတော့မိမိညံပေါ်မှာမူတည်ပြီးတော့သုံးသွားလို့ရပါတယ်ဒါပေမဲ့ဒီကောင်လေးတွေတော့မတို့ကတိတ်ပြီးတော့မသုံးပါဘူးဒီ horizontal type 2နဲ့ပဲသုံးတာများပါတယ်ဒီလိုမျိုး horizontal type 2နဲ့ယူပြီးသွားတော့မှ selection လိုချင်တယ်ဆိုရင် control ကိုဖိပြီးတော့ဒီ layer ပေါ်လေးမှာကလစ်တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်လည်းဒါမျိုးက selection ပြန်ပြီးတော့ယူလို့ရပါတယ်ဒါကြောင့်မလို့အမျိုးစုံသုံးလို့ရတယ် horizontal type 2ကိုပဲသုံးမှာဖြစ်ပါတယ်ဒီခုရိုက်လိုက်တဲ့ horizontal ပုံစံလေးကိုပြင်နေတယ်ဆိုရင်ဒီမှာလာပြီးတော့ပြင်လို့ရပါတယ် selection လိုချင်တယ်ဆိုတော့မှ control ကိုဖိပြီးတော့ဒီ layer လေးမှာကလစ်တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒါ selection ဝင်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာတော့အမကအသုံးများဆုံးကတော့ horizontal type 2ကိုသုံးပါတယ်ဒီအောက်မှာရှိနေတဲ့သုံးမျိုးကတော့အသုံးနည်းပါတယ်သိအောင်ပဲပြပြထားတာဖြစ်ပါတယ်